ဒီနှစ်ကတော့ကျွန်တော်လည်းရက်တွေဆုတ်လိုက်ရင်ဆုတ်လိုက်နေပဲတဲ့မလားအခုတော့နှစ်ရက် December 2018 ပေါ့နော်အဲ့ဒါလေးကိုတော့ကျွန်တော်စီစဉ်ထားတယ်နေရာကတော့ကျွန်တော်တို့2016 Chinese New Year က Iron Cross လုပ်ခဲ့တဲ့နေရာပါပဲဒီတစ်ခါတော့ Indo လုပ်ထားတယ်ဗျာဘာကြောင့်ဆိုတော့ကျွန်တော်တကယ်ကြိုက်တဲ့ IC ရဲ့ concept ကတော့ rock မှုလည်းပါတဲ့အတွက်ကျွန်တော်ကပျော်ပါးပါးနဲ့ outdoor မှာဒီဝိုင်းလေးကြည့် တယ်မလားကာကြခုံကြဆိုကြပြီးလို့ရှိရင်ကျွန်တော်တို့အစားတောက်ကအစားရောင်းပြီးဘီအရိုင်းနဲ့ဆိုတော့ဓမျိုးတော့လုပ်စီနေတာဒါပေမဲ့ပြီးခဲ့တဲ့ရှိုးတွေမှာကျွန်တော်အောက်ဒေါ်လုပ်ခဲ့တဲ့အတွေ့အကြုံအရတချို့မိသားစုတွေကလည်းခလေးတွေပါလာတယ်ဗျာအဲ့တော့သူတို့ကထိုင်ကုန်းနဲ့ထိုင်ကြည့်ခြင်းနဲ့တချို့မျိုးသမီးတွေကအဲ့ဒါမျိုးတွေကိုကျွန်တော်ပြန်စဉ်းစားပြီးတဲ့အတွက်နောက်ပြီးတော့စင်ကိုမာ
Rocky ဆိုတော့အဲ့ဒီမှာ Downtown East မှာကျွန်တော်ရွေးချယ်ထားပါတယ်ပထမဦးဆုံးက VIP ဆိုရင် $75 အနောက်ကမှ65ပြီးလို့ရှိရင်နောက်တန်းက55နဲ့ဟိုနောက်ဆုံးတန်းမှာကျွန်တော်တို့ barricade ကပြီးလို့ရှိရင်တော့ freestanding တမိုက်အတွက်တော့ကျွန်တော်ticket တစ်စောင် $40 ဘယ်တန်းကပဲဝယ်အဆောင် 900 ထိတော့ကျွန်တော်က t-shirt တွေ free ပေးမှာပါ 2000 နဲ့ကကျွန်တော်ဆက်လုပ်လာတာပေါ့နော်အခုဒီပေါ်တစ်နှစ်တစ်ချိန်ကျွန်တော်မပြတ်မခွက်လုပ်လာခဲ့တာဆိုတော့အခုကျွန်တော်ကအမြဲအားပေးနေတဲ့ center site ကျွန်တော် IC လုပ်တိုင်းတကယ်ကိုအရန်ကို crazy level ဖြစ်တဲ့ IC level အားလုံးကိုလည်းကျွန်တော်ဒီ show ကိုပြတ်မခွက်တက်ရောက်ကြပါလို့တကယ် ticket တွေဝယ်တဲ့လူတိုင်းကိုလည်းကျွန်တော်ထိုက်တန်တဲ့အမြဲတမ်းအမှတ်ရသိမ်းထားမယ် t-shirt လေးတစ်ထည်လေးကျွန်တော်ပြန်ပေးမှာပါလို့အမြဲဆုံးလာရောဝယ်ရောပြောလို့လည်းကျွန်တော်မြစ်တန်ရက်ခံပါတယ်လို့